မြန်မာပြည်မှာ February Democracy Day လူခွေင်းနဲ့တရားမျှတမှုတို့อ่ะใจบွဲဝင်နေကြကုန်တော့ปิตุบิดาပေါင်းคะเเจ่นะยึดไถ่ตาไปมาကျွန်တော်မြန်မာပြည်မှာမကြာခင်มาบ่เนาะ2021กုံซ้องพี่รอ2022ကိုชินีเว่ยเอาออกมาผิดပါล่ะ ဒီကျွန်တော်တို့2021ကမြန်မာပြည်သူအားလုံးအထက်တကယ်ကိုအေးပါတဲ့နှစ်တတိယပြည်သူအပေါင်းကသွေးစည်းညီညွတ်မှုကိုပြတဲ့နှစ်တတိယဖြစ်ကျွန်တော်တို့မြင်ရပါတယ်ဆောကျွန်တော်တို့ပြည်သူတွေအားလုံးတိုင်းတိုင်းညီကိုမောင်နှမတွေနောက်ကျွန်တော်တို့လူမျိုးပေါင်းစုံဘာသာပေါင်းစုံကျွန်တော်တို့သွေးစည်းညီညွတ်စွာနဲ့ ကျွန်တော်တို့အာနာကူမထင်ရဘူးယူဖို့လက်နဲ့အာကူနဲ့နိုင်ချင်ပြီးကြိုးစားတဲ့မင်းအောင်တိုင်းရဲ့စခွေးပไตကိုကျွန်တော်တို့ရအောင်ဖြုတ်ချနိုင်ကြပါတယ်ကျွန်တော်ရုပ်ကြည့်ပါတယ်ကျွန်တော်တို့လူထုပြည်သူတွေရဲ့စူပေါင်းဆွာအာနဲ့ကျွန်တော်တို့ဒီတကယ်ကိုအောင်မြင်သွားနဲ့ဖြုတ်ချနိုင်မယ်ဆိုတာမလွဲဧကန်ဖြစ်ပါတယ်၂၀၂၂ခုနှစ်ဟာ ကျွန်တော်တို့အွတ်တကယ်ကိုကံကောင်းခြင်းညီကောင်းခြင်းမင်္ဂလာတွေအောင်ပွဲတွေယူဆောင်လာမယ့်နှစ်သက်ဖြစ်ကိုဖြစ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့မြန်မာပြည်မှာပေါ့နော်အထူးသဖြင့်ရန်ကုန်တို့မန္တလေးတို့စစ်ကောင်စီကစစ်ခွေးတွေကတို့ရောကပဲကျွန်တော်တို့ပြည်သူတွေကိုညေဝပ်ပိပြားဖို့အောင်လို့ချိန်ချောက် အကျောက်တရား twin ပြီးတော့လို့လို့ရတောင်ရောင်ရောင်ဝါရဖြစ်နေကျွန်တော်ပြည်သူတွေအားလုံးကဘယ်တော့မှဂွေမအေးဘူးဘယ်တော့မှအုတ်ချုံလို့မရစီရဘူးဆိုတော့ကိုကျွန်တော်လက်တွေ့ပြနေပါတယ်အခုသဖြင့်ဒီနေ့ရံကုန်မှာဖြစ်တဲ့မြို့ပြပျောက်ကြားတိုက်ပွဲတွေเนาะနေရာအနှံ့မှာဖြစ်တဲ့ကျွန်တော်ဒီရေဘော်တွေအားလုံးကိုအယံမဲ့လေးစားပါတယ်ဂုံယူပါတယ်ပြည်ရောက်အာဇာနီတွေကို ကျွန်တော်ဒီနေရာကနေပြောကြားလို့ပါတယ်။ဒါ့အပြင်အခုပဲเนาะကျွန်တော်အရေးတကြီးတရင်တခုတင်ပြဆီရာရှိပါတယ်။ဒါထားကတော့မြန်မာပြည်တရားမျှတမှုဖော်ဆောင်ရေးတပ်ဖွဲ့မြန်မာ justice force MJF ကနေပြီးတော့ပြည်သူပြည်သားတွေကိုအထူးသဖြင့်ရန်ကုန်တောင်တကုံမှာပေါ့เนาะအရေးတကြီးမိတာရက်ခံစာတစောင်းထုတ်ထားပါတယ်။အဲ့ဒါကတော့ Down Town 39 Gaji Gate Mattai Anina Twai Bidu Myar Twala Chin Shaung sh Sha Ja Ba Lu Mida Yak Khan Tha Ba Eh Chon Sa Lat Pi Ro Dim Pyat Chin Ba De Nyama Bidi Ya Myat Dap Pu Forsa Ye Ta Khwae Nyama Justice Force MJF Ka Yangon Myo Down Town 39 Gaji Gate Mattai Anina Twai Bidu Myar Twala Chin Shaung sh Sha Ja Bu Mida Yak Khan Tha Ba De မြန်မာပြည်တရားမျှတမှုဖော်ဆောင်တဲ့အဖွဲ့မြန်မာ justice force MGF ကဘီသူတွေကိုရန်ကုန်မြို့တောင်တကုန်း36ကာကြီးကိတ်မှတ်တိုင်အနီးနားတဝိုက်ဘီသူများသွာလာခြင်းရှောင်ရှားကြပါလို့မြေတာရက်ခံထားပါတယ်ဒီသတင်းလေးကိုလည်းကျွန်တော်တို့ဘီသူတွေအချင်းချင်းပြန်လည်ဝေမျှပေးကြပါကျွန်တော်တို့ဘီသူတွေကျွန်တော်တို့မြို့ပြပျောက်ကြားအဖွဲဘောင်းဆုံးเนาะကျွန်တော်တို့ PDF LDF မြန်မာပြည်အနောက်မှာ ကျွန်တော်တို့ရိတကယ်ကိုတိုက်ပွဲတွေဆက်လက်ခေါ်ဆောင်နေတယ်2022ခုနှစ်မှာဒီထက်ပိုပြီးတော့ခေါ်ဆောင်လာဖို့ရိရှိတယ်ကျွန်တော်တို့အမေရိကန်ဆෝယားကလည်းဘိုင်ဂျန်ကလည်းလက်မှတ်ထိုးထားတဲ့ဥပဒေဂျမ်းရှိတယ်ဒါကလည်း2020ခုနှစ်မှာအသက်ဝင်လာမယ်အသက်ဝင်လာမယ်ဆိုတော့ကျွန်တော်တို့ပြီးသူအစိုးရရိပြီးသူဘက်ပြတော့ရိငွေကြေးပိုင်းဆိုင်ရာနဲ့အလန်းရေးဆက်ပြီးတော့လက်မှတ်ပိုင်းဆိုင်ရာရိအများကြီးကျွန်တော်တို့ အကူကြီးတယ်ထောက်ပံ့တယ်ရလာစရာရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ပြီးသူတွေစခွေးမင်းအွန်လိုင်းအန္တုကလေးကတသွေးတဲ့တသားတဲ့တတန်နေကျွန်တော်တို့ရှိနေတဲ့ပြီးသူတွေဆက်လက်ပြီးတော့ကျွန်တော်တို့တွေလက်တွဲညီညီနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ရမ်သူကိုတိုက်ကြမယ်ရမ်သူကိုဖြုတ်ချကြမယ်ဒီအရေးတော်ပုံကြီးကကျွန်တော်တို့တွေပြီးသူကိုတိုင်းဦးဆောင်တဲ့အရေးတော်ပုံကြီးဒါကြောင့်မလို့ပြီးသူတွေကိုတိုင်းပါဝင်ပြီးတော့ ပြည်သူတွေကိုယ်တိုင်ကမိမိကြားရနေရာကနေပြတော့ဒါဝင်ယူပြီးတော့လောက်ဆောင်မအောင်မြင်မဲ့တော်လှန်ရေးကြီးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ညီမနှစ်ခုတင်းကြမာတို့မှာပြည်သူတွေအားလုံးညီခဲ့ကြတယ်เนาะတင်းကြကျွန်တော်တို့မကြခဲ့ကြဘူးအခု2021កုံသွားတယ်အဲ့တော့ကိုကျွန်တော်တို့ပြည်သူအားလုံးကကျွန်တော်တို့လက်ရှိဖြစ်နေတဲ့အရေးတော်ပုံကြီးကို ကြိုက်ပွဲဝင်နေတဲ့ရဲဘော်တွေအားလုံးနဲ့သတ္တလေးရှိချောင်းကြာဆုံးသွားတဲ့အာဆာနီနေနဲ့သတ္တလေးရှိချောင်းလက်ရှိအချင်းတောင်အတိအသိမှအဖမ်းခတ်လေရတဲ့ဒူရဲကောင်းတွေနဲ့သတ္တလေးရှိချောင်းကိုဘီသူလေးကိုတိုင်းပါဝင်လို့ရတဲ့ညီနဲ့ပါဝင်ပေးစီလိုပါလေအဲ့ဒါကတော့ကျွန်တော်တို့အဖွဲ့စည်းတွေခေါင်းဆောင်တွေကနှိုးဆော်ထားတာရှိပါတယ်ကျွန်တော်တို့2021 ဒီစမတ်31ရက်နေ့ည7:00နာရီအဲ့ဒီအချိန်မှာ February Democracy New Year ဆိုပြီးတော့၃ချိန်၃ကဟဟစ်ကျွေးကြဖို့နောက်တစ်ခါကြာတော့အေးရော်ပုံမုတ်္တာအာမြည်ဆိုပြီးတော့၃ချိန်ဟစ်ကျွေးဖို့ဒါကိုပြည်သူတွေကိုဖိတ်ခေါ်ထားပါတယ်ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ပြည်သူတွေအားလုံးရဲ့ဟစ်ကျွေးပတ်ဟာမိုးထီအောင်ញံသွားမယ်ဆိုတာသိကြပါတယ် တော်ကလေကျွန်တော်ပြည်သူတွေအားလုံးကိုကျွန်တော်တို့အရောက်ချင်းစီတိုင်းအရောက်ချင်းစီတိုင်းပါဝင်ချင်းအဖြစ်ကျွန်တော်တို့တွေသွေးမအေးဘူးဘဲドမသွေးမကွဲဘူးကျွန်တော်တို့တွေစခဲ့ပြီဆိုရင်ညီမချင်းဗန်းနိုင်ကိုဖြစ်အောင်ရအောင်သွားမယ်ကျွန်တော်တို့မြန်မာတွေကျွန်တော်တို့ကြကြပါစို့လို့တကြွနိုးစောကြပါလေဒါပြင်မေအောင်လိုက်လို့ဒီနေ့တဲ့ဒီနေ့တနေ့ထက်တနေ့ จีนပြမြေကမရှိတော့ဘူးတဖြည်းဖြည်းနဲ့ကျောင်ပိတ်မိလာပို့ပြီးတော့ဖြစ်စိုးလာပြီကျွန်တော်တို့အမေရိကန်ဆိုယာဆိုတာကကမ္ဘာခေါင်းဆောင်ကြီးပါနော်နံပါတ်၁ပါအမေရိကန်အစိုးရကလည်းပြီးတော့ဆက်လက်ပြီးတော့၂၀၂၂မှာပို့မို့ပြီးတော့စစ်ခွေးမင်းအောင်တိုင်းတို့အုပ်စုကိုပြညာပေးတာတွေလုပ်ပါလိမ့်မယ်အဲ့ဒီနေရာမှာပို့မို့ပြီးတော့ပြည်ထောင်တဲ့ငွေကျေးဆိုင်ရာစီစဉ်မှုပိတ်ဆိုခြင်းဘဏ်လုံငန်းဆိုင်ရာပိတ်ဆိုခြင်း စိလနာပြည်စည်းတင်ဖို့မှုပိတ်ဆိုခြင်းအပါဝင်ကျွန်တော်တို့ဗီဇာပိတ်ဆိုခြင်းတွေကိုပါလောက်ဆံမှာဖြစ်ပါတယ်အခုလက်ရှိဆိုရင်စစ်ခွေးတွေအတွက်လေရင်စီကိုတင်သွင်းပေးနေတဲ့ мян မြတ္တာမှုမိသားစုတွေဗီဇာလွတ်နေပါသေးတယ်သူတို့တွေပါပါလာပါလိမ့်ဒါ့အပြင်ကျွန်တော်တို့ဒီဒေါ်လာရင်းကြီးအောင်မြင်ဖို့လိုအတွက်ကျွန်တော်တို့ဒီလေချောင်းရံကိုကျွန်တော်တို့နိုင်ညင်းနိုင်လို့လို့ပါတယ် အဲ့တော့နေနေတဲ့နေရာမြေအဓိကအလွယ်ကူဆုံးကနိလတ်နှစ်ခုရှိပါတယ်ပထမတစ်ခုကလေရင်မောင်းမဲ့လဓာတ်ဒီမရှိတော့လို့ရှိရင်ဒီလေမြင်နေကဘာမှသုံးစားလို့မရပါဘူးဒါကြောင့်မလို့ပြီးသူဥဆောင်တဲ့ပြီးသူပါဝင်နေကျွန်တော်ရဲ့ຫນွေဥတော်လဲကြီးမှာပြီးသူတွေကိုတိုင်းဒီလေရင်မောင်းတဲ့စစ်လဓာတ်တွေကိုဘယ်မှနေသည်လဲသူတို့ရဲ့လိတ်စာနေတကားရှားပြီးတော့ကျွန်တော်တို့ညုတ်ပြယောက်းးးး ဒီသားဆိုင်ကကကွေးကြွက်ွက်ပြီးသူတွေအချင်းချင်းကြားမှာဝေမျှပေးပါကျွန်တော်တို့တွေလောက်เสียရာရှိတာကိုဆက်လက်လှူဆောင်မှာဖြစ်ပါတယ်ဒါ့ပြင်အခုဆုံးလို့ရှိရင်စီကိစ္စမြတ်မြတ်တာမုံကလှုပ်ပေးနေတယ်မြတ်မြတ်တာမုံကိုကျွန်တော်တို့တင်ငန်းစာကောင်းကောင်းပေးရမှာဖြစ်ပါတယ်ဆိုတော့မြန်မာပြည်နဲ့မှာမြတ်မြတ်တာမုံစီစံနေရှိပါတယ်เนาะတို့တို့ဘယ်မှနေလဲဆိုတာလဲပြီးသူတွေကိုချက်ပြတ်ထားတာရှိပါတယ်အဲ့တော့ပြီးသူတွေအနေနဲ့ အလင်းသိတယ်ဘယ်လိုကျွန်တော်တို့အခွင့်အရေးပေးရင်ပေးတယ်မြတ်မြတ်တာမျိုးကိုကျွန်တော်တို့ဥတီချက်ထားပြီးတော့ချိန်မုံးကြဘူးလေကျွန်တော်တင်ပြချင်ပါတယ်ဒါဖြင့်เนาะကျွန်တော်တို့အခုကြစ်ကြည့်လိုက်မင်းအラインတို့ကအယားကိုကလင်ကြစ်ကြကြတယ်အောက်တန်းကြတယ်เนาะအယားရမှာတို့တို့ပြီးသူတွေကြရတယ်မှာတို့တို့အခွင့်အရေးယူဖို့တို့တို့ကြိုးစားတယ်ကြိုးစားတယ်ဆိုတော့ January လ၄ရက်နေ့က ကျွန်တော်တို့အင်္ဂလိပ်စီရနေပြီးတော့ကျွန်တော်တို့လွတ်လည်ရတဲ့လွတ်လည်နေဖြစ်တဲ့အဲ့ရဟာကိုအမိပြုတ်ပြီးတော့မင်းအောင်လိုင်ကเนาะကျွန်တော်တို့တချို့ဖန်ထားတဲ့သူတွေလွတ်ကောင်းလွတ်နိုင်နေဒီလိုအလွတ်ခံရတဲ့ကိုဘကသူရဲကောင်းတွေလွတ်တယ်ဆိုရင်ကျွန်တော်တို့ဝမ်းသာတယ်ရှင်းနေတယ်ဘို့တော့ကျွန်တော်တို့ဒီမင်းအောင်လိုင်နဲ့တကွာအကုန်လုံးစစ်ခွေးတွေအားလုံးကိုမောင်းချပို့လို့ မြန်မာပြည်မှာဘယ်တော့မှဘလို့အာဏာရှင်စနစ်မျိုးမှမြန်မာပြည်မှာထပ်ပြီးမပေါ်ပါဘူးစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကြီးကိုဒီထောင်မှဖြစ်တဲ့အတွက်တို့တို့တွေကျွန်တော်တို့ပြည်သူတွေကိုဘလို့ပဲလှည့်စားလှည့်စားကပားကိုဘလို့ပဲလှည့်ပြဖို့ကြိုးစားကြိုးစားကျွန်တော်တို့ရ UTDG ရွေကြဟာပြတ်သွားမှာမဟုတ်ဘူးဆိုတော့ကိုကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဆိုတော့ကကျွန်တော်တို့တိုက်ပွဲတွေဟာဒီနေ့မြောက်ကလာမှာဖြစ်တဲ့ပုံစံ မြမာပြည်အဲ့နမှာဖြစ်နေတဲ့ဘုံစက်တွေဟာမြမာပြည်ရဲ့ရန်ကုန်မြို့မန္တလေးမြို့တွေမှာကြကြပြည်ပြန့်ကြီးကိုဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဆက်ပြီးတော့တပြတ်ချင်တာကဘီသူရေအိနေနေနဲ့ဘယ်နေရဘယ်ချိမ့်ဘယ်ကလာဘယ်ဖြစ်ဖြစ်အမြဲတမ်းသတိရှိပါအသည့်နဲ့သတိနဲ့လုံးဝအမြဲတမ်းကတ်ထားပါအထူးသဖြင့်ဆိုရင်စစ်ခွေးတွေရဲခွေးတွေနားမှာရောင်တော့မကိုမရှိမိပါစေနဲ့ ကျွန်တော်တို့အထူးပြည့်မြို့ပြဒေသတွေမှာမြို့ပြပျောက်ကြားနေမစ်ရှင်တွေဖော်ဆောင်နေရနေမြင်ကျွန်တော်တို့စစ်ခွေးရဲခွတွေကိုတ ார்க က်ထားတာဖြစ်တဲ့အတွက်ပြည်သူတွေတို့ကိုဝေဝေဆောင်းမားလို့တင်ပြခြင်းပါတယ်ဆက်လက်ပြီးတော့အရေးကြီးတဲ့အတော့ကျွန်တော်ထပ်ပြီးတော့ဒုတိယအမိတင်ပြခြင်းပါတယ်မြန်မာပြည်တရားမျှတမှုဖော်ဆောင်ရေးတပ်ဖွဲ့မြန်မာ justice force MJF ကမိဘပြည်သူတွေကိုရန်ကုန်တိုင်းရန်ကုန်မြို့ တောင်တုကောင်39ဂါဂျီဂိတ်မတ်တိုင်အနီနာတဝတ်ကိုမတော်ပါနဲ့ရှောင်ပါဆိုပြီးတော့သတင်းပေးထားပါလေဒါလေးကိုလည်းမိမိတို့ဘဝဝင်ကျင့်မှာချင်းလက်တော့ပြီးတော့ပြောကြပေးကြပါဖြံပြပေးကြပါလို့ကျွန်တော်အနေနဲ့တင်ပြကြပါမယ်နောက်တစ်ချက်ကကျွန်တော်တို့ကစစ်ပွဲတွေကတကယ်ကိုကြံပြတ်လာမှာဖြစ်တဲ့အတွက်မိဘပီသူတွေအနေနဲ့ကိုယ်မှာစောင့်ရှောက်ရရှိတာစောင့်ထားပါပြင်စရာရှိတာပြင်ထားပါ အတူတပြင်းတော့ဒီဒေါ်လာယင်းကြီးမှာလူအားဝေအားစိတ်ချအားအဲ့ဒီ၃ခုလုံးကကျွန်တော်တို့အတွက်အရေးကြီးပါပဲပထမဆုံးအချက်ကလူအားပါလူအားဆိုတဲ့နေရံဘဲကျွန်တော်ရဲ့ဒေါ်လာယင်းကြီးမှာအရေးရဘုံတက်သားတွေကတကယ်ကိုအစမ်းပဲလိုင်းလုံးကြီးနေတက်လာတို့အများရန်ဆင်းသွင်းရှိတယ်ဒါအပြင်မျိုးပြတွေပေါ်မှာမြန်မာပြည်ရဲ့နေရံအနတ်မှာသင်တန်းဆင်းပြီးတော့မျိုးပြပျောက်ကြတယ်အများကြီးရှိပါ ကြောင်လို့ဒီနေရာကနေပြီတော့ကျွန်တော်တင်နေဆင်းပြီးသားမြို့ပြပျောက် जा တွေကိုတရံစကားပါချင်ပါတယ်เนาะကျွန်တော်တို့ရိအစင်သစ်ပြထားအမေအခြေရောက်နေပါဘီเนาะကျွန်တော်တို့ရိအစင်သစ်ပြနားအမေအခြေရောက်နေပါဘီနားဆွတ်ထားပါမျိုးလုံးလေးဖွင့်ထားပြေးပါဒါလေးကိုကျွန်တော်ဒီနေရာကလေတရံစကားပဲချင်ပါတယ်ငွေအဆိုးရတဲ့နေရာမေเนาะကျွန်တော်တို့ရိအမေရိကန်အစိုးရရဲ့အကူအညီဖြစ်ဖြစ်နိုင်ငံတကာရဲ့အကူအညီဖြစ်ဖြစ် ကြ ारे ကကျွန်တော်တို့ G2G ဘော့နော်ဆိုတော့ကျွန်တော်တို့အစိုးရတွေရှိရောက်မှာဖြစ်တဲ့အတွက်ပြီးသူတွေအထောက်ပံ့သည်ကျွန်တော်ဒီသဆိုင်အကွက်ကြီးတစ်ခွက်မျိုးပြပြောက်းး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  ပီဒုတွေကိုလှည့်ပြဖို့調査တယ်သူတို့ပြက်နေတဲ့တက်ထဲမှာဝါရတွေကိုမဟုတ်မမှန်ပြက်ပြီးတော့သူတို့ကပဲနိုင်နေတီအောင်အောင်ပြန်ပြီးတော့ဝါရတွေပြက်ဖို့調査နေရတယ်ရှိပါတယ်ဒါကြောင့်အယောက်ချင်းစီတိုင်းရဲ့လောက်ဆောင်မှုတိုင်းလောက်ဆောင်မှုတိုင်းဟာကျွန်တော်တို့ရဲ့တော်လန်ရေးကြီးပေါ့ဗျာတစုံတရာအကျိုးသက်ရောက်မှုရှိပါတယ်ဒါကြောင့်မဟုတ်လို့ကျွန်တော်တို့ရဲ့ပီသူပတ်တော်သားပီသူစစ်စစ်တဲ့အနေနဲ့တော်လန်ရေးကြီးအကျိုးရှိစေဖို့ တို့လည်းမှာပါဝင်တိုက်ခွေးဝင်နေတဲ့အရင်တော်ပုံတက်သားတွေစိတ်သက်ပွားတွေရရစီဖို့မြို့ပြပြောက်ကြားတွေစိတ်သက်အင်အားတွေတိုးစီဖို့အထူးသဖြင့်တော့အခြေထောင်အတီးတီးမှာမတရားဖန်ဆီ၆နှောင်းချင်းခံရရတယ်ကျွန်တော်တို့အာဇာနည်တွေစိတ်သက်တည်အများနဲ့တက်နေစေဖို့ကိုမိဘပြည်သူအပေါင်းတို့ကနေပြီးတော့ကျွန်တော်တို့လှုပ်ဆောင်တဲ့အရာတိုင်းမှာအသိငယ်ဆုံးဖြစ်တဲ့ Facebook post လေးတင်ခြင်းကအစ cause you side ပြီးတော့ကျွန်တော်တို့ပြီးသူတွေအတွတ်ကိုခေါ်အဖြစ်စင်မဲ့အရာလေးတွေကိုပို့ပြီးတော့လှုပ်ဆောင်ပေးကြပါလို့ကျွန်တော်အနေနဲ့တင်ပြခြင်းပါတယ်ဒီစစ်ခွေးမင်းအွန်လိုင်းတို့ကဒီနယူယားကိုအတုံးချပြီးတော့ပြီးသူတွေကပဲຫນွေဦးဒေါ်လာရေးကြီးကိုမေ့သွားတရားရောင်းเนาะကျွန်တော်တို့ကျင်းလက်ဒေသမှာဖြစ်နေတဲ့တိုက်ပွဲမြို့ပြတိုက်ပွဲတွေကတချို့လူတွေ ਨੇ ပဲမဆိုင်တရားရောင်းသူတို့လူတွေကိုသူတို့လွတ်ပြီးတော့ကွက်ကွက်လေးဓပ်ပုံရိုက်ပြီးတော့သူတို့ရဲ့ ဘောလုံးပြစ်မူတာဝရာမြဝတီနဲ့ MRTV တွေမှာတင်ဖို့ဂျိုးစားမယ်တို့တို့ရဲ့မြမအလင်းနဲ့ကျေးမုံတို့မြဝတီတို့မှာစလုံးမဲကြီးတွေနဲ့နော်ပုံတိထုတ်ွေဖို့ဂျိုးစားမယ်ဒါကြောင့်မလို့ကျွန်တော်တို့ရိယန်သူကဖို့အသုံးချလို့မရအောင်လို့အ ਨੇ ဆုံးကျွန်တော်တို့စိတ်သက်ပိုင်းဆိုင်ရာမှာအားလုံးကတညီတညွတ်သေးနဲ့ငါတို့ဒီဒီအရင်လိုပုံကြည့်မအောင်မချင်းဒီတော်လေးကြီးမပြီးမချင်း

ပြည်တို့အရောက်ချင်းစီတိုင်းကကျွေးကြွန်လိုက်မယ်ဆိုရင်စစ်ခွေးတွေအမိကုတ်ပြီးတော့နေစရာနေရာတောင်ရှိမှာမဟုတ်ပါဘူးဒါ့ပြင်ကျွန်တော်တို့2020ခုကကျွန်တော်ရှေ့မှာတင်ပြခဲ့သလိုကျွန်တော်တို့အတွက်ကံကောင်းခြင်းတွေကောင်းခြင်းမင်္ဂလာတွေเนาะကျွန်တော်တို့ရိအောင်ခြင်းတွေမင်္ဂလာသတင်းတွေယူလာမယ့်နစ်ဖြစ်အောင်လို့ကျွန်တော်တို့လှုပ်ရှားมาဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေလက်တက်တွေကပိုပြီးတော့ရတာဘူးပဲရှိတယ် တော့ကျွန်တော်တို့တွေလက်လက်ကိုကိုယ်တိုင်ထောက်နေကြတာကြီးရှိတယ်နေရဒေတာအနတ်မှာအဖွဲ့အစည်းအသီးသီးကညီပေါင်းဆိုနေကြိုးစားနေကြပါတယ်ဒါကြောင့်ကျွန်တော်တို့တစ်စိတ်တစ်ဝန်းနေ delay တွေဆီးပြီးတော့တကီးတွေတွားပြီးတော့ loss တွေအများကြီးတော်နေတဲ့အတွက်ဒေါ်လာရေးကြီးကအရှိန်မြင့်လာမှာဖြစ်တော့လို့ကျေပြတ်လာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရှေ့မှာတပြားခဲ့တလို့တင်တဲ့ဆင်းပြီးသားညိုးပြပြောက်ကြတွေရဲ့လက်แทဲကိုလေကျွန်တော်တို့အတူအစီအရေး what is they lenati mo ju dwa re me ko thidi lenat thidi yaut la ma phit par de da re yaut la pi yin le jano ro yan du ko jano ro che moung lo a sin thit phit pi phit par de da le ko le jano di ne ga ni tarin pe jin par de no jano ro re jano di dollar ye ji ma dauk sa me online lo low wa myama bi ko ouk chaw lo me ya bu be do ma le du ro ouk chaw lo ya ma ma hoke bu le si so yin le a che kan ja so jano ro phit de ယတိယနီယတိဒုရိုလုံးဝကိုတိစောက်၍မရသလိုနေစနေအမြတ်ဒလန်ဤဟအရှိခဏနေရတယ်အုတ်ကြီးဤအကြွေးခံနေရတယ်ဓာအပြည့်စစ်ခွေး၏အတိုင်းဝိုင်း၏ပါအရှိခဏနေရတယ်ဆိုတာမုံယောမှာဖြစ်သွားတဲ့ကိစ္စစမ်းကြောက်မှာဖြစ်သွားတဲ့ကိစ္စတွေကိုကြည်ကျအဖြစ်သိနိုင်ပါတယ်ဒါကြောင့်မလို့မျက်မြတ်တာမို့အုတ်စုစစ်ခွေးအတိုင်းဝိုင်း၏ မင်းတို့ရဲ့ရက်တိဟာဒေါင်းဒေါင်းလို့နေပြီမင်းတို့တွေဒီငရဲပြီကိုမင်းအမြန်ချက်ချင်းကိုသွားတော့မယ်ကောင်းနေဖြစ်တယ်ဆိုတော့ကိုဒီနေရာဒီအတိလင်းတတိပေးချင်တယ်ဒါကြောင့်မို့ကျွန်တော်တို့ဘီသူတွေကျွန်တော်တို့အရေးကြီးကျွန်တော်တို့သွေးနီးသူကျွန်တော်တို့ဒေါ်လရင်ကြီးအတော့ကိုကျွန်တော်တို့တွေတစ်စုတစ်ပေါင်းတည်းနဲ့တိုက်ကြမယ်ကျွန်တော်တို့ရဲ့ဒေါ်လရင်ကြီးမှာအရင်တော့ဘုံကြီးကိုအအောင်တိုက်မယ်နော်လက်လက်တွေရအောင်လုံးမယ် ကျွန်တော်တို့ဘီသူအချင်းချင်းညှို့မြဲကုညီမြဲဖေးမမယ်ဒီလိုဤအဖြစ်ကျွန်တော်ရဲ့2021เนาะနောက်ဆုံးရပ်ကူကြော်ဖြတ်ပြီးတော့2021အတွက်ကိုကျွန်တော်တို့အာသစ်ခွန်သစ်အာသစ်တွေနဲ့ကြော်ဖြတ်ကြမှာမြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီစနစ်ကိုရအောင်ထူထောင်ကြမယ်ဆိုတာကိုကျွန်တော်တင်ပြခြင်းနဲ့အလင်းသင်းလို့ကျွန်တော်အနေနဲ့တင်ပြခြင်းတာကဒီကြော်လင်ရေးကြီးမှာကျွန်တော်တို့ဒီအထူးဂျေဆုတင်တိုက်ကြကဘီသူတွေ တော်ကြတယ်ကျွန်တော်တို့ဒီတော်လေးကြီးတော့ကိုခွန်အားတွေဖြစ်စေပြီးတော့အဖက်ဖက်ကနေကုညီဆောင်ရောက်ပေးတဲ့เนาะကျွန်တော်တို့ KNU KNALE เนาะကေတိုင်သာခေါင်းဆောင်နေเนาะ KIA เนาะကျွန်တော်တို့ကေစင်တိုင်သာခေါင်းဆောင်နေတဲ့ကွအားလုံးသောဂျေဆုတင်ထိုက်တဲ့ဘီသူတွေအားလုံးဒိုင်သာလက်နက်ကိုင်ဖွဲ့တွေကဒိုင်သာခေါင်းဆောင်နေအားလုံးကိုလေကျွန်တော်တို့ဂျေဆုတင်နေဆိုတာဒီနေရာကနေပြောပြစေကျွန်တော်တို့2022မှာမြန်မာပြည်မှာရှိတဲ့အားလုံးသောလက်နက်ကိုင်အဖွဲ့အသီးသီးကနေပြော ဒေါ်လာတို့ဘူပေါင်းပါဝင်ပြီးတော့ປີသူတွေအားလုံးက2027မှာဒေါ်လာရေးကြီးမုတ်ချအောင်မြအောင်လက်တွဲပြီးတော့ဒေါ်လန်သွージャပါစို့လို့ကျွန်တော်တို့နေတယ်တင်ပြလိုက်ရပါလို့ရယ်ဖက်ဒရယ်ဒီမိုကရေစီနယူးယားအရေးတော်ပုံမုတ်ချအန်ကိုအောင်